နေမင်းနဲ့အပြိုင်နှလုံးသားရိုင်းတွေလောင်မြိုက်လို့အပြစ်ကင်းတဲ့သခင်ကိုဖန်ဆီးချုံတော်ခဲ့လေတဲ့ငွေအနေချင်းလေးနဲ့ရောင်းငါမိုက်တော်မူပြုလေခဲ့ပြီးယူရာရှကာယုသခင်မမသိခဲ့ရောလေသလားလွန်ကျူးရဲ့ပြစ်တွေခွင်လို့သိခါယေရှုဖျားဥဒတွေနဲ့ချွေကညင်ပန်းကြလည်းမပြောလေတဲ့အချိန်တိုင်းအောင်မစရာအပြစ်တွေဂရနီလန်ငါသတိပြုတယ်အတိတ်သမိုင်းငါဖြစ်ရသွေးဆုံးဂရနီလန်ဂရနီလန်လမ်းငယ်ပြီးသခင်မြေတာလောကလူသားအပြစ်ကိုဖြေနိုင်ရလန်းဟိုဂရနီလန်းစီစဉ်ဖြတ်သန်းခဲ့ပြီဖော်ဆောင်ခဲ့ပြီလိုလားချက်တွေသခင်ရဲ့ဂရနီလမ်းမှာ